ကျွန်တော်တို့ရဲ့ရပိုင်းကဒုံးကျည်ပြစ်လွတ်ခဲ့တာနဲ့ပတ်သက်ပြီးဒေသရင်းနိုင်ငံတွေရဲ့လုံခြုံရေးတစ်ခုလုံးကိုချိန်ချောက်နိုင်တယ်လို့အားလုံးကသတ်မှတ်ထားတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအီးနဲ့ပတ်သက်လို့နိုင်ငံတကာမှာသူ့အကြောင်းတွေးရင်ပြုံးစရာတွေဖြစ်လာအောင်ကိုရီးယားဒုက္ခသည်ပကြီးစရာတယောက်ကပကြီးတွေရေးဆွဲလိုက်ပါတယ်။အာနာရှင်ကြီးလို့သတ်မှတ်ပြီးကြောက်စရာအ
ချင်းသတင်းပေးပို့ထားတာကိုတင်ပြပေးပါမယ်ရှင်။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအီရွယ်ပုံကိုလူရုကိုစင်မြင့်ပေါ်ကနေလက်ဝှက်ရမ်းပြနေတဲ့နေရာမှာမတွေ့ရတော့ဘဲဆေးရုံပေါ်ကဂရင်တစ်ခုပေါ်မှာလဲလျောင်းနေတာတွေ့မြင်ရပါတယ်။ They are collateral hunger는좀개방해라고ကင်ဂျုံအီကနေမကောင်းဖြစ်နေတယ်လေ။အဲ့ဒါကလေးတယောက်ကကိုကာကိုလာကိုဆေးအဖြစ်လာပေးနေတဲ့ပုံပေါ့။ကိုကာကိုလာပလင်းကိုဘာလို့ထည့်ဆွဲထားလဲဆိုတော့မြောက်ကိုရီးယားကိုဖွင့်ပေးပါတော့လို့ပြောတဲ့ပုံဆောင်ခြင်းလို့ပါပြီးခဲ့တဲ့နှစ်ကလေဖြတ်ခဲ့တဲ့ကင်ဂျုံအီအပေါ်ငယ်စဉ်ကလေးဘဝကလေးစားဥညွတ်ခဲ့ရတဲ့ပကြီးစရာဆမ်းမှုရဲ့အမြင်ကတော့မကောင်းလာပါဘူးဆမ်းမှုဆိုတာသူ့ရဲ့အမြင်ရင်းတော့မဟုတ်ပါဘူးသူဟာလွန်ခဲ့တဲ့10နှစ်ကမြောက်ကိုရီးယားကနေတောင်ကိုရီးယားကိုထွက်ပြေးလွတ်မြောက်ခဲ့ပေမဲ့သူ့ရဲ့မိသားစုတွေမြောက်ကိုရီးယားမှာတန်ခဲ့တာကြောင့်မျက်နာမဲ့ပကြီးစရာလို့အဓိပ္ပာယ်ရတဲ့နာမည်သစ်ကိုအသုံးပြုခဲ့တာပါဆမ်းမှုရေးဆွဲထားတဲ့နောက်ပုံတစ်ပုံကတော့ပန်းရောင်အားကစားဝတ်စုံကိုဝတ်ဆင်ပြီးကိုဟန်ပြနေတဲ့ကင်ဂျုံအီရွယ်ပုံဖြစ်ပါတယ်။ဒီဝတ်စုံဟာလောလောဆယ်အမေရိကန်ဒေါ်လာ9000နဲ့တောင်ကိုရီးယားကိုရောင်းချခဲ့တဲ့ဝတ်စုံဖြစ်ပါတယ်။ဆမ်းမှုကမြောက်ကိုရီးယားမှာရှိနေခဲ့ရင်ဒီပကြီးတွေကြောင့်သူဟာထောင်ချခံရမှာဒါမှမဟုတ်သေဒဏ်အပြစ်ပေးခံရမှာတည်ကြပါတယ်။ဆမ်းမှုဟာသူ့ရဲ့ပကြီးကားတွေမှာပန်းရောင်ကိုအဓိကထားပြီးရေးဆွဲထားပါတယ်။ပန်းရောင်ဟာမြောက်ကိုရီးယားကလူငယ်တွေရဲ့အမှတ်အသားအရောင်ဖြစ်ပြီးတော့မြောက်ကိုရီးယားတွေရဲ့နိဗ္ဗာန်လို့ယုံကြည်ထားတဲ့ကိုစားပြုအရောင်လည်းဖြစ်ပါတယ်။တောင်နဲ့မြောက်ကိုရီးယားကလူငယ်တွေရဲ့ကွာခြားမှုတွေကိုတော့ဒီပကြီးကားတွေနဲ့ဖော်ပြထားပါတယ်။မြောက်ကိုရီးယားကကလေးငယ်တွေဟာပန်းရောင်ထဲမှာနေမြုပ်နေတာကိုတွေ့ကြရပါတယ်။လေ저렇게다리가다မြောက်ကိုရီးယားရဲ့ပန်းရောင်ကဘာထဲမှာလူငယ်တွေကဘလောက်ထိနစ်မြုပ်နေကြတယ်ဆိုတာကိုပြတာပါပဲ။ဒါပေမဲ့သူတို့တွေဟာပြင်ပကဘာစီကိုလွတ်မြောက်နိုင်ဖို့စံနာတွေရှိနေကြတာပါ။နောက်လက်ဝဲဘက်မှာတော့ကျွန်တော်တောင်ကိုရီးယားစိုးတက်ကတူမှာကြောင်းတက်တဲ့ချိန်ကကြုံတွေ့ခဲ့ရတဲ့လူငယ်တွေရဲ့လွတ်လပ်မှုတွေကိုဖော်ပြတာပါ။တစ်ဖက်ကလွတ်လပ်မှုနဲ့တစ်ဖက်ကထိကြံမှုမထူတာကိုရှင်းပြထားတာပါ။쟁겨있는거죠. 이거는 그 시간대 남쪽의 어떤 소위 자유ဒီပကြီးတွေရေးဆွဲပြီးရောင်းတာဟာသူချမ်းသာဖို့အတွက်မရည်ရွယ်ပါဘူး။ဒါပေမဲ့မြောက်ကိုရီးယားမှာရှိတဲ့ကဆာလောင်မွတ်သိမ့်နေမှုတွေကနေတော့ဝေးကွာခဲ့ရပါပြီလို့ဆမ်းမှုကပြောဆိုခဲ့ပါတယ်ရှင်။ကိုသားရေကျွန်တော်ဒီသတင်းကိုတီးဖြတ်နေနဲ့လေ။ဘာသာသတိရလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံက Mr. Creator ဆိုတဲ့ဟို graphic designer တယောက်ကလည်းဗိုလ်ချုပ်မှုဟီတန်းရွှေနဲ့ပတ်သက်လို့အဲ့လိုပဲပကြီးတွေဆွဲပြီးတော့ email တွေနဲ့ပို့ရဲပေါ့နော်။ဒါက Banking ရွှေနှစ်ပါးသွားတဲ့ဗိုလ်ချုပ်မှုကြီးနဲ့ Banking မွန်းနဲ့နှစ်ပါးသွားပုံပေါ့။ဒီအားကြတော့ဒီကလေးစစ်သားတွေစူးစောင်းနေတယ်ဆိုတာနဲ့ပတ်သက်ပြီးဆွဲထားတာလေဒီပုံနေတာမြန်မာပြည်ရင်းထဲမှာဆိုဘယ်လွယ်မလဲနော်ဘယ်ရမလဲဗျာကဗျာတဲ့အောင်မှာမှုကြီးဆိုပြီးတော့ထည့်သွင်းပြီးတော့တေော်ထားတဲ့ဒီကဗျာဆရာတော်မှာနှစ်ရှည်ထောင်းနှံချမှတ်ခံခဲ့ရတာဒီလိုမျိုးပုံတွေဆွဲပြီးလို့ဘယ်သက်သာမလဲ